ကယင်းနေဆိုတဲ့နာမည်တစ်ခုထဲအောင်မှာစီလုံးညညွန့်ကြဖို့နဲ့ကြောက်ဆုံးသွားတဲ့ရဲဘော်ရဲဖက်နဲ့ပြည်သူလူထုတွေရဲ့မျက်နှာကိုထောင်ရှုပြီးတော်လိုင်းရဲ့အတွက်ဆက်လက်စူးစမ်းကြဖို့ KNDF KPDF တမူတက်တာတွေကိုပြောကြားလိုက်ပါတယ်။ဩဂုတ်လ19ရက်နေ့မှာကြာရောက်တဲ့86နှစ်မြောက်ကယင်းနီပီတက်မတော်နေ့ကိုပေးပို့တဲ့အမှာစကားထဲမှာဘုံမှုချုပ်အောင်မြတ်ကထဲ့တွင်ပြောဆိုထားတာဖြစ်ပါတယ်။တော်လရင်မအောင်မြင်ရင်သားစင်မျိုးဆက်86ကျွန်းလုံးရုံးကန်ရမှာဖြစ်တဲ့အတွက်ကိုကျိုးအတာစိတ်တွေကိုခဏဘေးဖယ်ထားပြီးတက်မူးတွေကဥဆောင်လမ်းပြပေးဖို့နဲ့စီလုံးညညွန့်ကြဖို့ကိုလည်းပြောဆိုထားပါ
ကျွန်တော်တို့ရဲ့ဒီဇင်ဘာလ၂၀၂၂ခုနှစ်အတွက်တော်လရင်အင်အားကောင်းမွန်လာပြီးအောင်မြင်မယ်လို့ယုံကြည်ထားသလိုလက်ရှိမြေပြင်အနေအထားတွေအရာကလည်းစစ်ကောင်စီဘက်ကခြေနေမကောင်းတော့ဘူးဆိုတာကိုမြေပြင်မှာရှိတဲ့တပ်မှုတပ်သားတွေကပို့ပြီးတွေ့မြင်ရမှာဖြစ်တယ်လို့ KNDF နဲ့အထက်မကြီးဖို့ကိုလည်းလိုအပ်တယ်လို့ဘုံမိုးချောင်အောင်မြတ်က95နှစ်မြောက် KNDF တပ်မတော်နဲ့အမစကားထဲမှာထည့်တွင်ပြောဆိုခဲ့တာဖြစ်ပါတယ်။